ဒီထက်ပိုပြီးကံကောင်းခြင်းနဲ့ဒီထက်ပိုပြီးအဆင်ပြေခြင်းနဲ့ဆိုရင်နှစ်ဟောင်းမှာလောက်ကမဲ့ရေရာလေးတွေနှစ်သိမ့်မှာလောက်ကရေရာလေးတွေပြောပြပေးမယ်အားလုံးပဲမင်္ဂလာကြက်တည်ရှိသောနေ့ရက်လေးဖြစ်ကြပါစေ။မကြခင်မှာကျွန်တော်တို့မြန်မာလူမျိုးတွေလက်ခံထားတဲ့နှစ်ကူးကာလပေါ့နော်။တကြံအကုန်နှစ်ကူးကာလရောက်ရှိရမယ်။နှစ်သက်ကိုကူးပြောင်းတော့မယ်ပေါ့။အဲ့နှစ်သက်ကိုကူးပြောင်းတော့မယ်ကာလဒီနှစ်သက်မင်္ဂလာမှာဘလို့အရာမျိုးတွေလှုပ်တင်နေဘလို့ဟာမျိုးတွေကိုရှောင်တင်လဲစောင်းတင်လဲနောက်ပြီးတော့ဒီနှစ်သက်မင်္ဂလာနဲ့စပြီးတော့ဘလို့အခြေအနေမျိုးတွေကောင်းကျိုးတွေဖြစ်လာနိုင်မလဲဆိုတာနဲ့ပတ်သက်ပြီးနည်းနည်းလေးပြောပြခြင်းနဲ့မင်္ဂလာစကားပါခြင်းနဲ့ပေါ့နော်အဲ့တော့ဒီမြန်မာတက္ကသိုလ် 1384 နှောင်းတကူလပြည့်ကျော်10ရက်ခရစ်နှစ် 2023 ဧပြီလ14ရက်တောက်ကြနေကကျွန်တော်တို့ပြည်ထောင်စုသမ္မတမြန်မာနိုင်ငံမြန်မာစံတော်ချိန်ညနေ6နာရီ12မိနစ်8စက္ကန့်မှာမဟာသင်္ကြန်ကြရပြ။နောက်မြန်မာတက္ကသိုလ် 1384 နှောင်းတစ်ခုလာပြကျော်17ရက်ခရစ်နှစ် 2023 ဧပြီလ15ရက်စနေနေ့ကမဟာသင်္ကြန်အကြက်ရဲကြရတယ်။မြန်မာတက္ကသိုလ် 1384 ခုနှစ်နှောင်းတစ်ခုလာပြကျော်12ရက်ခရစ်နှစ် 2023 ဧပြီလ16ရက်ဒီနေ့ကနေည10နာရီ16မိနစ်46စက္ကန့်မှာမဟာသင်္ကြန်တက်ပါတယ်။နောက်ပြီးတော့မြန်မာတက္ကသိုလ် 1385 ခုနှစ်ဦးတကူးလားတဲ့ကျော် 73 ရက်ခရစ်နှစ် 2023 ဧပြီလ 18 ရက်တနင်္လာနေ့ကနှစ်ဆန်းတရက်နေ့ဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီနှစ်သစ်ကူးနေ့ပေါ့။အဲ့တော့ဧပြီလ18ရက်မှာကျွန်တော်တို့နှစ်သစ်ကူးနေ့ကြမယ်။နှစ်သစ်ကူးနေ့ကြမယ်ဖြစ်တဲ့ကြောင့်မလို့ဒီ1385ခုနှစ်ဒီမြန်မာတက္ကသိုလ်မှာစပြီးတော့ကျွန်တော်မြန်မာနိုင်ငံပြည်သူပြည်သားတွေအနေနဲ့ဒီကောင်းမြတ်သောမင်္ဂလာကောင်းကျိုးဖျားဖျားကောင်းတဲ့အိမ်မက်တွေကောင်းတဲ့ကိစ္စရတွေကိုခံစားစံစားကြစေလို့ဟုတ်အတွက်အချိန်ကောင်းတွေအခါမရာကောင်းတွေလည်းဖြစ်လာနိုင်မှာပါကျွန်တော်တို့လူမျိုးတွေအနေနဲ့ကျွန်တော်တို့ဒီနေစဉ်နဲ့အမျှဒုက္ခတွေဒုက္ခတွေခံစားနေရတယ်အဲ့တော့ဒီတကြံပေါ့နော်ဒီတကြံကာလမှာမိမိတို့ရဲ့တကြံရေကစားရဲဆိုတာကဒီနှစ်နော်နှစ်ဟောင်းမှာရှိခဲ့တဲ့မကောင်းတဲ့အညစ်အကြေးတွေမကောင်းတဲ့ဒီဘယ်လိုခေါ်မလဲဆိုကန်ဆိုးကန်ညစ်တွေအလုံးကိုဒီရေနဲ့အတူတူကင်းစင်ပါတော့သွားစေခြင်းနဲ့တကြောင်မလို့ရေသင်ဝင်ပွဲရေသင်းကြံပွဲဆိုတာရှိကြတာပေါ့ဒါပေမဲ့ရေတွေနဲ့ပဲပတ်ဖြန်းနေုံညာနေတော့ဒီခန္ဓာကိုယ်မှာရှိနေတဲ့အကုသို့တွေမကောင်းတဲ့ဟာတွေကပယ်ဖြတ်သွားမှာတော့မဟုတ်ဘူးပေါ့အဲ့တော့အဓိကပါလဲဆိုတော့ရေလို့ခေါ်တဲ့အေးမြသောအရာတွေကုသိုလ်ကောင်းမှုတွေထုံလွှမ်းနေအောင်ပြုလုပ်ထားတယ်ဆိုရင်နောက်နှစ်1385ခုနှစ်ကိုကူးပြောင်းတဲ့အခါမှာ1300ဟောင်းမှာလုပ်ခဲ့တဲ့နောက်ဆုံးလုပ်ခဲ့တဲ့ကုသိုလ်ကံတွေမကောင်းတဲ့ဟာတွေကိုခြေဖြောက်သွားတဲ့အကြောင်းမလို့နောက်နှစ်သစ်မှာကောင်းကျိုးအရာရာအနန္တကိုခံစားရပါလိမ့်မယ်။အဲ့တော့ရေစော့ရေကစားတာကလည်းပျော်စရာရှိကိစ္စပျော်စရာရှိရဖို့ပြောတစ်ဖက်မှာလည်းကိုယ့်ရဲ့ဖျားတရားတန်ခါမိဘဆရာလို့ခေါ်တဲ့ဒီယန္နာပေါ့နော်၃ပါးအကြောင်းပြုပြီးတော့ယန္နာ၅ပါးအကြောင်းပြုပြီးတော့မမေ့မလျော့ရေထဲမှာရှိနေဖို့လဲလိုတယ်။ရေထဲမှာရှိနေရောများတယ်လည်းမရဘူး။အဲ့ရပိုင်းတွင်မှာလည်းတနိုင်တလောက်ကုသိုလ်ကောင်းမှုတွေလုပ်ပေးပါတနိုင်တလောက်ဒီပျော်ပြာရှိရလဲပျော်ကုသိုလ်ကောင်းမှုလုပ်ရရှိရတယ်လဲလုပ်ပေးပါအဲ့ဒါဆိုရင်နှစ်သက်မှာကောင်းကျိုးမျက်နှာတွေခံစားရလိမ့်မယ်ဗျအဲ့တော့ဒီထက်ပိုပြီးကံကောင်းခြင်းနဲ့ဒီထက်ပိုပြီးအဆင်ပြေခြင်းနဲ့ဆိုရင်ဒီကျွန်တော်ဒီနှစ်ဟောင်းမှာလောက်ကမဲ့ရေရာလေးတွေနှစ်သက်မှာလောက်ကရေရာလေးတွေပြောပြပေးမယ်နှစ်ဟောင်းမှာလောက်ကမဲ့ရေရာကြတော့ပါလဲဆို
နှင်းဟောင်းကာလမှာကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အမြေကြီးတွေကိုကင်းပျောက်သွားဖို့အတွက်ဖရာအကြောင်းကံတွေကိုသွားပြီးတန်ရှင်းလုပ်ပေးတာမျိုးတွေဖရာအကြောင်းကံတွေသွားပြီးရောအိမ်သာဆေးပေးတာမျိုးတွေဖရာအကြောင်းကံကိုသွားပြီးရောဒီနစ်ပတ်နေတဲ့ဟာတွေအားလုံးကိုဒီတန်ရှင်းလုပ်ပေးတာမျိုးတွေလုပ်ပေးရတယ်ဗျာအဲ့တော့ဖရာအကြောင်းကံမသွားနိုင်တဲ့သူတွေအနေနဲ့လဲကိုယ့်ရဲ့အိမ်ရဲ့ဖရာအကြောင်းကံမိမိရဲ့ဖရာအစဉ်ဖျားစင်နေအဲ့အားလုံးကိုကိုယ့်အုပ်တန်ရှင်းနေလို့တေးတေးချာဖုံနေညီကြီးတွေမရှိအောင်လို့ဖြစ်တိုင်းပဲဆိုတော့ဖျားတွေကိုရေတက်ပေတာမျိုးတွေလုပ်လို့ရတယ်ပေါ့နော်အားမျိုးတွေလုပ်တဲ့အခါမျိုးလုပ်ပါပြီးတော့လူနန်းစရာရှိရတယ်လူပါရေလဲလှူလို့ရတယ်စွန်လဲလှူလို့ရတယ်ရေကျိုး10ပါးရှိတယ်စွန်ကျိုး5ပါးရှိတယ်ကဲမတောင်းပဲပြည့်ရဆိုတဲ့အားမျိုးတွေဒါမျိုးလေးတွေလှူပြီးကတ်ပြီးပူဇော်မှုတွေပြုလုပ်ပေးပျော်စရာရှိရလဲပြောကိုကိုကုသကောင်းလုပ်စရာရှိရတယ်လို့အဲအဲ့ဒါပြီးတဲ့အခါနှစ်သိက်ကူးသွားတဲ့နေ့နှစ်သိက်ကူးသွားနေ့မှာဆိုကျွန်တော်မြန်မာတွေရဲ့ထုံးစံအတိုင်းရက်ွက်တွေရဲ့လမ်းတောင်တွေမှာဒီပရိတ်တရားတွေနာကြရတာရှိတယ်ချို့ရက်ရွာတွေမှာဆိုရင်တော့ကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့ဒီတန်ပုံးတီးကြတယ်ပေါ့ဗျာမကောင်းတဲ့ဒီရွာတွေဒီအရာတွေအားလုံးလွင့်အောင်ဆိုတန်ပုံးတွေတီးကြတဲ့မျိုးတွေရှိတယ်အဲ့ဒါမျိုးတွေတီးကြတယ်နှင်ထုံးကြတယ်ပေါ့ဗျာဒီတော်နှင်ကြရီလို့ခေါ်ကြတာပေါ့အလားမျိုးတွေလည်းလုံးကြပြီးတဲ့အခါမှာအစ္စန်တရက်နေ့မှာဘာလုပ်ကြလဲဆိုတော့မိမိနှင်ဟောင်းမှာတန်ရှင်းလှုပ်ထားတဲ့ဒီဖျားကြောင်ဆောင်နေဖျားတွေအများစုကိုအမွှေးနှံ့တာရေးတွေမွှေးပြန့်နေတဲ့အရာတွေဟိုနေ့ပူဇော်ဆွန့်ကတ်တာမျိုးတွေလုပ်ပေးရတယ်ဗျအဲ့တော့ရေမွှေးဆွတ်ဖြန်းပေးတာမျိုးတွေအမွှေးနှံ့တာတွေနဲ့ထုံလွှမ်းနေတာမျိုးတွေနောက်အဲ့ဒီနေ့မှာကောင်းသောစကားကောင်းသောအကြောင်းအရာကောင်းသောကုသိုလ်ကောင်းမှုတွေလှူဆောင်ပေးတာမျိုးတွေဥပုပ်တွေအတီလာတွေပါတယ်စောင့်ထိန်နိုင်မယ်ဆိုရင်အကောင်းဆုံးပါဗျာအဲ့လိုမျိုးတွေလှုပ်လိုက်ပဲဆိုရင်ဒီတနစ်တာကာလမှာအခက်ခဲကြုံရတယ်ဆိုရင်တော့မှသူဒီအဲ့အခက်ခဲကနေပြီးတော့ကြော်လွှားနိုင်တဲ့တက်တီတွေကြော်လွှားနိုင်မဲ့ရဲစွမ်းတက်တီတွေပို့ပြီးတိုးပြတ်လာလိမ့်မယ်ဗျာဘလောက်ပဲအခက်ခဲရှိမလို့ဒီလောကရန်နဲ့ကြုံတွေ့ရတဲ့အခါမှာလောကရန်ကိုပြုံးပြနိုင်တဲ့အစွမ်းလောကရန်ကိုရည်ပြနိုင်တဲ့အစွမ်းလောကရန်ကိုတတ်တာပြနိုင်တဲ့အစွမ်းမျိုးတွေတို့တက်လာရပြဆိုတာဘယ်လိုခေါ်မလဲဆိုတော့လောကရန်ကိုရှင်နိုင်တယ်ဗျကိုယ်လာတဲ့ဒုက္ခတွေဆိုလဲဒုက္ခနဲ့တူတူရင်ပေါင်တန်းနိုင်တယ်ဒီလိုမျိုးလေးတွေဖြစ်လာနိုင်တယ်ဗျဆိုတာတဏှာကာလမှာကောင်းသွားမယ်လို့ကျွန်တော်မဆိုလိုဘူးဆိုးသွားမလို့လည်းမဆိုလိုဘူးဘလောက်ပဲဆိုးနေပလဲစီဒီကုသိုလ်ကောင်းမှုတွေတွေ့လိုက်တဲ့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့ဘလောက်ပဲဆိုးသွားတဲ့အခြေအနေမျိုးပဲရောက်ဟိုးအောက်ဆုံးကြီးမရောက်သွားဘူးဟိုးအောက်ဆုံးကြီးရောက်သွားခဲ့ရင်တော့မှကိုယ်ဒီမကြရှုံသွားဘူးမဆုံးရှုံသွားဘူးမနဲ့နာသွားဘူးပေါ့ဒီလိုမျိုးတွေဖြစ်တတ်တယ်အကြောင်းမလို့ဒီကျွန်တော်ပြောတဲ့ဒီဒါဒီရိုးရှင်းတဲ့ရေရာလေးတွေပြောလို့ရတယ်အရင်ခက်ခဲလောက်ကတဲ့ဟာလည်းမဟုတ်ဘူးတနည်းအားပြောမယ်ဆိုရင်အာစိန်ငံကုသိုလ်လို့ခေါ်တဲ့အာစိန်ငံကုသိုလ်အလုပ်လေးတွေကြီးပဲအရင်ကြီးတကူတကအီးဆောင်ရဲရတဲ့အလုပ်မျိုးလည်းမဟုတ်ဘူးဒါမျိုးလေးကိုတတိထားပြီးတော့လှူဆောင်ကြည့်ပါအဲ့ဒါဆိုရင်တတိထားကာလမှာမင်္ဂလာရှိသောအရာစက်တဲ့အဖျားဖျားရှိသောအရာကောင်းသောအရာရှိသောအရာမျိုးတွေကိုပိုင်ဆိုင်နိုင်မယ်ထို့သူဆိုးဝါးသောလောကရန်ဆိုးဝါးသောဝေကျွေးဆိုးဝါးသောအကျိုးဆက်မကောင်းတဲ့အရာတွေနဲ့ဖြည်းဖြည်းဖြည်းချင်းနဲ့လည်းဝေးကွာလာလိမ့်မယ်ကောင်းသောအရာတွေနဲ့လည်းနှီးဆက်လာလိမ့်မယ်ဒီလိုမျိုးတွေလည်းဖြစ်တတ်ပါတယ်ဒါကြောင့်မလို့နှစ်သိက်မင်္ဂလာနှစ်သိက်ကနေစတင်ပြီးတော့မြန်မာပြည်သူပြည်သားခုနှစ်ရက်သားသမီးများအားလုံးလို့ဒီလေကျက်တည်မင်္ဂလာအဖျားဖျားနဲ့ပြည့်စုံပြီးတော့ကိုလိုသောနေရာကိုလိုသောကိစ္စကိုအောင်မြင်လို့သောကိစ္စများအောင်မြင်ပြီးရောကိုရည်မှန်းထားတဲ့အရာတွေကိုစူတောင်းနေတဲ့အရာတွေပြည့်စုံဖို့ဆိုပြီးရောရင်တမမနဲ့ဖြိပ်ပြီးရောစူတောင်းနေရတဲ့အရာအလုံးပြည့်စုံပြီးတကားလားမိမိရဲ့မိသားစုအကျိုးဘာသာအကျိုးသာသနာအကျိုးမိမိအကျိုးအလုံးကိုထမ်းဆောင်နိုင်ကြတဲ့ပုံကိုယ်လေးလည်းပြစ်နိုင်ကြပြီးရောနှစ်သိမင်္ဂလာမှာလည်းဒီထက်ပိုပြီးပျော်ရှင်တဲ့ကိစ္စဒီထက်ပိုပြီးအောင်မြင်တဲ့ကိစ္စတွေလည်းမျိုးစုံပိုင်ဆိုင်နိုင်ကြပါစေအောင်ခြင်းဖြာဖြာကောင်းခြင်းဖြာဖြာကောင်းကျိုးဖြာဖြာအားလုံးအောင်မြင်ပြီးတကားလားအားလုံးလည်းကောင်းကျိုးရပြီးတကားလားဒီထက်ပိုလွန်တဲ့မြင့်မားတဲ့အနေထားတစ်ခုတည်းကိုတန်လန်းနိုင်ခြင်းတွေဖြစ်ပါစေကြောင်းကျွန်တော်ဆရာလေးညွတ်တရားကနေပြီးတော့စုမုံကောင်းတောင်းပေးပါတယ်ခင်ဗျာ